နှစ်စဉ်ကျင်းပမည်ဖြစ်တဲ့ပကံမနုဟာဖျားပွဲတော်ရဲ့အယုတ်သွန်းပွဲကိုထည့်သွင်းမကျင်းပပေမဲ့လည်းဆင်လာမပြတ်ပွဲတော်ကိုအကျဉ်းချုပ်ကျင်းပမယ်လို့ဖျားကောပကဖွဲ့ထံကသိရပါတယ်။မန္တလေးတိုင်းဒေသကြီးညောင်ခရိုင်ပကံမြို့ဟောင်းမြင်းကပကျေးရွာရှိမနုဟာဖျားပွဲတော်ကိုနှစ်စဉ်တော်တလင်းလာဆန်း14ရက်မှလာပြီးကျော်တရက်ထိ3ရက်ကြာစီကားတိုင်းမြိုက်စွာကျင်းပပြုလုပ်ကြောင်းပြီးခဲ့တဲ့နှစ်များကကိုဗစ် -19 ရောဂါဖြစ်ပွားနေမှုကြောင့်မနုဟာဖျားပွဲတော်ကိုမူဆင်လာမပြတ်ယခုနှစ်တိုင်းအကျဉ်းချုပ်ကျင်းပပြုလုပ်ခဲ့ကြောင်းမနုဟာဖျားကောပကအဖွဲ့မှဦးမောင်မိုက်ကပြောကြားပါတယ်။ဖျားပွဲကဆင်လာရစွန့်တပိတ်လုံချဖြစ်တာပါအယုတ်အသင်းပွဲတွေကမပါပါဘူးစွန်းလောင်းချတပိတ်လုံးစီဖြစ်တာပါတန်ဃာတော်အပါ80ကိုလောင်းလှူပါမယ်တန်ဃာအပါတပါးကိုစွန်းတပိတ်တစ်လုံးနဲ့ဝိထုငွေ3000ခွဲကက်လှူပူဇော်တာပါဖခင်ကမတီလှူဒန်းတာပါအခြားရက်ွက်တီတီကအလူရှိအနေများလဲလာရောက်ကြမှာပါနှစ်စဉ်14ရက်15ရက်လာပြည့်မနေ့ကြတန်ဃာတော်တွေကိုစွန်းလောင်းလှူတာပါလို့၎င်းကပြောကြပါတယ်။ပြီးခဲ့တဲ့နှစ်များကတော်တလင်းလာဆန်း14ရက်နေ့တွင်ရိုးရအယုတ်သုံးပွဲတော်ကိုကျင်းပကြောင်းတော်တလင်းလာပြည့်နေ့တွင်ဖျားမှုရှိသောတန်ဃာတော်ဆရာတော်များကိုစွန်းကြီးလောင်းလှူသွားကြောင်းနဲ့တော်တလင်းလာပြည့်ကျော်တရက်နေ့တွင်အောင်ပွဲအနေနဲ့ဇက်သပင်ပွဲထည့်သွင်းရေးအခမ်းအနားကြောင်း၎င်းကဆက်လက်ပြောကြပါတယ်။